Yeah.
ဒီနာသဇဝဇေနာတုတ္တုပြံဟုမသာသုဝါသောတစ္ဆာသကကြောင့်တာဝိနိတယနာကြရေစေယောဂီယပေါင်းသူတော်ကောင်းတို့သည်သူကိတကုသိနေမြဗျာမဏိသင်္သာခြင်းစိကြကုန်၏၎င်းတို့သည်သာသမောယေဆုံးမြမယေသင်္နေ
ဒီကိုမရှုတဲ့စိတ်နဲ့ကြည်တယ်သူဟာယောဂီဖြစ်နိုင်လားဖြစ်နိုင်ဘူးဒါဆိုယောဂီကဘုပ္ပတ္တမမဟုတ်ဘူးပေါ့နော်သူတို့မရဲ့စိတ်ကိုမရှုတဲ့စိတ်တွေမရှုတဲ့စိတ်နဲ့ကြည်နေတဲ့ပုဂ္ဂိုလ်ဒီဝိပဿနာမမဟုတ်ဘူးဟုတ်ပြီနော်အဲဒါသူများရဲ့ဘယ်နဲ့ကြည်နေမယ်ဆိုလို့ရှိရင်တော့မရှုတဲ့စိတ်နဲ့ဖြစ်နေမှာပေါ့နော်ကျွန်တော်ဗောဓိမြတ်ဆရာကြီးက
ตัวอรหันต์เนี่ยเตะไปดุอมีเบิกว่าก็หมกดาได้ปาฏิโรธญัสสิยะปัญญาเวจีไคนะโกโกเปลี่ยนไม่จีเตยโยคิยะปัญญาจีโหละกุจีโกโกโกจีโกลาบิเตยะไตนะมุล่ะตัวตัวว่าเยอะกูไม่ชื่อได้สิ่งเนี่ยจีนี่ดูดีวิปัสสนาธรรมะไม่ขึ้นน่ะมีมีเยอะกูชื่อได้สิ่งเนี่ย ကြည့်နေတော့ဒီဝိပဿနာသမားဘာလဲတော့မိမိရဲ့အပြစ်ကိုရှုရတဲ့စိတ်နဲ့ကြည့်နေတာကဘာခေါ်လဲဝိပဿနာသမားလို့ယောဂီအပေါင်းတို့ကလည်းအဆိုရင်မိမိတို့ကိုယ်ရဲ့ဘဝဖြစ်စဉ်ဖြစ်နေတဲ့သဘောတဘာဝကြည့်နေတာဒါဝိပဿနာသမားမလားဒါအမိလေးနဲ့လိုက်ပြီးပြောတာပေါ့နော်အဲ့တော့တင်္ဂနာသမားကဘာရှာပါလက်ရှာဒီနဲ့မရှာဘူးလားပိုက်ကလည်းမရှာဘူးလား แต่ก็ไม่ชาวมาป่าวล่ะโกหกมาล่ะยีได้ล่ะยีได้ครับท่านนี่ต้องไม่ชาวล่ะครับท่านนี่ต้องชาล่ะบ่รู้สึกตัวยอกิปองตรอกก็หลูงาเป็นตัวสิทธิ์อายุยอกเลยล่ะครับงาเป็นอายุยอกเลยยอกิเอ๊ะตังงาเนี่ยฮะที่ใต้นี่ล่ะดีวินาတော့ไม่ชุบเลยแต่นี่ซ้อมตาได้ตัวชาไม่รู้ล่ะ ที่มันก็อกิจด้วยแล้วนี่จําเป็นตัวอายุอยู่นี่ล่ะเป็นมล่ะเออชาล่ะတော့หมုံနှိုင်းอ่ะเนี่ยลาบีโบ้อ่ะเนี่ยฉုတ်ไปใต้นี่เนี่ยได้ลาบาบีตัวอ่ะหมုံနှိုင်းเนี่ยตริเมียอูเมียเนี่ยตริเมียอูไอ้โมฉုတ်ไปแล้วตริเมียတော့งาเป็นอายุจะนี่เว้ยสวยดูยอกิดิบ่เปล่าหมုံနှိုင်းมีพี่တော့บ่เปล่าเลยปีเอซีพี่တော့ ยี่เรื่องยอมตัวไหนมั้งครับทั้งตัวไหนเนี่ยโหมันเป็นตาอายุเนี่ยชื่อดีด้วยเนาะเออโดยยกิปองตัวก็รู้ไอ้รู้สิไอ้ตังงาเตหาตังงาตัวเนี่ยงาชื่อได้อายุตะคู่ก็เป็นอายุปุบิอยู่งาก็ตาเมียชาณีได้ไอ้ตังงาเตพวกไอ้ตังงาเตหาแล้วซ้นတော့หม่นไหนจะตัวรู้ชื่อตัวก็บรรลุอสาผิดตัว งาสาผิดตัวได้มั้ยครับชาโรบาชาละครับผิดตัวတော့ครับงาอสาตุเปลี่ยนผิดตัวล่ะเอาไปเนาะทุกสุตุยอกิปองตรอกองตรอกก็เออลีเล่นไต่ลําบาบีทุกยอกิปองตรอกองโลกะนันหมู่ไหนไต่จักล่ะไม่ได้ครับนี่แต่วนล่ะไม่จักล่ะ ဝေးလာရေကစသည်တည်းပြည့်အတ္တတိကြီးမလားဟုတ်လားကြီးလားတော့မနေ့ပိုင်းညနေပိုင်းညနေပိုင်းကျတော့ဘာချုပ်ခံနေလဲဘာဝေကနေလဲဒီဝေကနေပြီဆိုတာလဲကိုသိရမှာပေါ့ဟုတ်တယ်နော်အဲ့တော့တန်ခါးတယ်လို့ပဲဒေဝနာနေတာကိုလည်းသူမသိဘူးပေါ့ဟောမုံတိုင်းကြလာတာကိုလည်းသူသိရလားမသိဘူးသူငါးကဖြစ်သွားလိုက်ပဲ ตัวสวยตัวยกิปองตัวเราก็ไม่ได้สินะอะเนี่ยไม่มีโหมไหนจําไม่รู้ล่ะหอดเลยเนาะโลหะโลดะสวยแล้วโมหะหม่นไหนนี่มีอยู่จําไม่รู้ล่ะจําได้ฐานในนั้นตอกะสวยแล้วไล่เอาตอกะไล่เนี่ยเลยเป็นไยกัดไม่ได้รู้ล่ะไยกัดเนี่ยล่ะพอตอกะไล่นี่ไยกัดตะละตัวยกิปองตัวเราก็งาชันนี่เนี่ยตังงาเตยเสีย มีแต่ไข่กั้นตัวละซุบิตัวละซุบิก็ไม่ตัวอูล่ะซุบิตัวละบ่ยิงกันได้ตรึกติลงบ่ล่ะทุสุยโยคีปองตรอกก็รู้ยะท่าได้ขันนาคลีก็แลตะทิวิไข่กั้นน่ะล่ะซุยตาซุยตาซุยล่ะพี่เนาะแล้วมีเตียแล้ซุยได้หอบบิโมก็แลชุบบิหอบบิเนาะโมก็แลชุบนี่พี่เตียแล้ ไตเตไล่อ่ะแลย้ายเตไอ้หลูย้ายเลยหลูชี้เตกาจ้ะรอดีขณะกูยี่อ่ะงาตาขึ้นตัวเลยกูล่ะเป็ดนี่ว่าจับตัวเลยกูล่ะจับตัวเลยเฮ้ยถูกต้องแล้วก็พูดว่าถ้าอาตินเนี่ยกระเปียนนี่ตะพุตะมาคงสู่แก่เลยป่ะไปแล้วอาตินเนี่ยไอ้หลอกนี่โอแล้วนี่ดีแต่กันแล้วโอเสียแล้วโอนี่ดีเยียแต่พ้นได้อ่ะไต เบลุไปไต่ไต่กุ๊ดแตกอยู่ก้าวออกไปตติยะอ๋อหมုံไหนล่ะนิวินโนมั้ย
တည်လဲဆွေးပြီဆိုတဲ့တတိလင်းလာရခဲ့လို့ရှိရင်လှော်ပြင်းရင်မရောက်နိုင်ဘူးလားမရောက်ပါဘူးဘယ်လိုရမှာကံတစ်ဖက်ဆိုမရောက်နိုင်ဘူးကံတစ်ဖက်ဆိုရောက်နိုင်တာသူဘုန်းကြီးတဲ့ကြံလေးပါပဲမောင်ကြီးမှုန်တိုင်းလေလန်းကြီးလင်းကြီးအများကတဝီဝီမိုင်းဝေတွင်နိုင်လေရှင်ပင်လေပင်ချက်မှာတော်တက်ခဲ့ခရီးသည်မောင်ကြီးမင်းကြီးမောင်ခရီးဝယ်လေကြီးလှမ်းပုတ်တင်ငယ်ဆုံးနဲ့ရုတ်ခဲတချီပေါ်ခဲ့တည်းအဖော်သည်မဲ့ခဲ့တဲ့သာလော်တက်ခဲ့ရအားကိုပြီမောင်ကလည်းမောင်းလာပြီရေလိုင်းကြီးလည်းကြလာပြီဒီလိုင်းကြီးလည်းကြလာပြီတဝီဝီနဲ့ပဲမိုင်းနေတဲ့တဲမှာတိုင်းပြည်ရှင်တဲ့ပင်လေပြည်တဲမှာကိုအားကိုစရာကပါတယ်တက်ကလေးတလုံးပဲတခုပဲရှိတော့တာဘာပဲရှိတော့တက်ကလေးတခုပဲရှိတာအဲ့တက်ကလေးကမလွန်ရောက်ပါဘူးမရောက်ပါဘူးပေါင်ကြီးမဲကြီးအမောင်ခရီးဝယ်လေကြီးလှိုင်းမှုလေငယ်အဆုံနဲ့မြုပ်ခဲ့တရှိပေါ်ခဲ့တလီအပေါ်ဒီမဲခဲ့လိုက်တာလော်တက်ခဲ့ရအာကုန်ပြီဘလောက်ပဲပေါင်ကြီးမဲကြီးပဲဖြစ်ဖြစ်အဆိုင်ကြီးတွေဘလောက်ပဲပုတ်ပုတ်ကိုလှေအဆုံကလေးကိုပေါ်လိုက်တကမြို့လိုက်တကနဲ့လက်ကလေးကင်ပြီးလျှောလာလိုက်လို့ရှိရင်ကံတာမရောက်နိုင်ဘူးလားမရောက်နိုင်ပါဘူး။အဲ့တော့လေဘေးရေဘေးစီသွေးနဲ့လွတ်ခဲ့ပြီ။ဘေးမသည်ရန်ဒီမခွဲ့တွေးမိညင်တီခဲ့ကန်းတက်စီနှမ်းစခန်းတက်စီလမ်းကဲတန်းတက်ခဲ့ပါသည်။အိုဘဲလေအိုရှင်နဲ့လူအိုပင်နွမ်းတော်လည်းပဲခေါင်းနှမ်းတောင်းကန်းအောင်စခန်းစီအယောင်နှမ်းခဲ့ပြီအောင်နှမ်းမဟီအသက်ကလည်းဘလောက်ပဲဥဥဟုတ်တယ်နော်လေကလည်းဘလောက်ဆွေဆွေတတိတံဝိကအရင်ရလို့တက်ကလေးလို့တက်လိုက်ဆိုရှင်နိဗ္ဗာန်တောင်ကန်းသည့်မရောက်နိုင်ဘူးလားဆိုဆိုတို့ယောဂီဘောင်သူတော်ကောင်းတို့ပေါင်းတိုင်းရောမကြဘူးလားနေဝင်ချင်းရောနှီးမလာဘူးလားအဲဒီပဲဒီပဲဒီဝိဒီကလည်းကြုံဘူးလားကြုံလာတဲ့ခန္ဓာပြည့်စွရရောတပြည့်ပြည့်စစ်ပြီးကြည်လာရင်မလား60 30ဆိုရင်တော်တော်နှီးသွားပြီမလားအဲ့လိုဆွေးတဲ့ကြားရဲ့မှာဘာကူအကူရမလဲပင်လေတွေကတန်ခါသေးလေးကိုကြည်လိုက်ဘာကူအကူရတက်ကူပင်အကူရပဲဘာကူအကူရမလဲတက်ကူပင်အကူရမယ်ဆိုတော့အဲ့တည်းကြည့်ဒီတိုင်းကြိုင်စားရမလားလှော်မလားဒီရုပ်ကြီးပေါ်သတော်တော်တို့လှော်ပြီးတက်သွားရင်ဘယ်တိရောက်နိုင်ကဲတဲ့ဒီမရောက်နိုင်ဘူးလားတော်တာတဲ့ဖို့မလိုဘူးလားတော်တာမရောရောက်ပါဘူးလေလာတဲ့ဖက်ပင်လေဘက်ကခေါင်းပြီးလျှော်ရင်ရောက်ပါမှာမရောက်တော့ဘူးဒီလိုဆိုရင်လျော်ရမှာကကိုယ်ကဘယ်ကိုဥတ္တရာကဲတဲ့ကိုဥတ္တရာပဲလျော်လဲလျော်လေရလဲဘယ်ကိုရိုက်ဖို့လဲကဲကိုပဲရိုက်ဖို့တာမလားဒီဆိုရင်လေအားကလည်းကောင်းတယ်လေလည်းပါတော့နဲ့တက်တယ်ဆိုတော့တော့တက်တူတက်သွားပြီဆိုရင်ဘုရားကြီးအသက်ဘလောက်ပြီးအိုတော်လည်းပဲဒီကဲတစ်ဖက်တော့မရောက်နိုင်ဘူးလားဘုရားသူယောဂီကြီးအာထုတ်နေပါလေဆိုတဲ့မိမိတို့ရှုမှတ်နေတဲ့ဒီတတိလေးဟာဖြင့်ဘယ်ဥယူရပြီးသွားနေတာနိဗ္ဗာန်တောင်ကန်းကိုအရောက်နှမ်းဖို့ရင်တော့တက်နေတာမလားအဲ့တော့လှော်နိုင်မှာရောက်ပါပါမလွတ်နိုင်မရောက်နိုင်ဘူးဟုတ်ပြီနော်ပြောဆိုမိမိတို့တေအိုကြီးမဆွေးခင်မမြုပ်ခင်မှာလွတ်တဲ့ဖို့လိုဘူးလားလိုတာပေါ့နှမွေဘာသာဖြစ်သွားတယ်ဘာသာဖြစ်သွားနိုင်မယ်ဟုတ်တယ်နော်ဥပမာလေးရတော့တက္ကတက္ကဘာပဲပြောမှုတယ်ဖြစ်နေအင်းရနေခီးတွေ့သွားတဲ့တက္ကတယောက်ဤသမဲဆိုပြီးထွက်သွားတာတက်ညာလို့လှော်လိုက်တာလှော်လိုက်လှော်လိုက်မနေ့လေးနိုင်ချိုးမောင်ကြီးကိတန်းမောင်ကြီးကလေးအနေငယ်ရှိပြီပင်ကြီးရမီးသွင်းနေတဲ့ပြီးတော့တက်ကြည့်လိုက်တဲ့အခါကျတော့ငါတက်ညာလို့လှော်ခဲ့တာတော့ခကြီးပေါက်ပြီပေါ့လက်ကြည့်လိုက်တဲ့အခါကျတော့မီးရမီးကြိုက်တော့ဝင်ကျေးရမိရင်ကျွေးတဲ့ဒကမငါအရင်ဒကမနဲ့ခက်ဆင်နေပဲပေါ့အဲ့ဒါနဲ့ပဲအိုးအိမ်ပိုင်ရှင်လေးကျွန်တော်မိလေးတက်တို့တော့မိလေးတက်ခုတော့ညစ်ချပါသေးတယ်ခေါ်လိုက်တော့အရင်မျိုးသမီးကရှင်းပါပြစ်လာတာလေဟုတ်တယ်နော်ရ
ชิบาพิลาดาเนี่ยตรอมาตัวตริญญาตัวโยคีเอ้ยเดกากะตัญญาลงเนาะหล่อเลยบ่มาแค่แค่ลูกโจบ่แค่แค่ได้คาจรตุ๊กเอียนนี่ชื่อยอกล่ะครับไม่อยากพูดล่ะโจบ่แค่ชื่อเปลี่ยนยอกเอ้ยไม่ยอกดาบ่ล่ะตัวโยคีนี่โจแค่เย็บพี่เย็บพี่ไปอ่ะ อ๋ออินเดียมาตัวเชี่ยเสียเลยเนี่ยจุ๊บแค่แค่เนี่ยอ๋อบาเนี่ยแค่ฮะแค่แค่แล้วอุโรโทเกะเข้าใจเนาะเออจิ๊บโจ้เลยเปียมาปะเนาะจุ๊บแค่ปีแล้วสลอเต็มมากูไม่อยากเห็นล่ะจําได้มั้ยลูกดูเล่มมา ဆိုရင်တို့ယောဂီပေါင်းတို့တော်ကတို့ဒီညာလေးမှာပြောချင်တာကပါတယ်တော့သင်္ဃာသင်္ဟာရှာတော့ကနားရီကကိုစားဖို့ရှာတာကဟုတ်တယ်နော်ဒါပေမဲ့ဘဒုအားဘဒုအစာဖြစ်သွားလဲသင်္ဃာသင်္ဃာငါးစာဖြစ်သွားလားဒီလိုဆိုရင်အဲ့ဒီငါးရီကတော့ဒီရီကငါးကိုထားလိုက်တော့သင်္ချာငါးကိုပြောမယ်ပါပါလေသင်္ချာငါ တို့ယောဂီအာယုံဘယ်နှပါလဲအာယုံက6ပါးပါကာမဂုဏ်၊တွေ၊အာပ၊ရူပါယုံ၊တဏ္ဍာယုံ၊ခန္ဓာယုံ၊အရတ္တယုံ၊ဘုဒ္ဓဘာယုံအာယုံဘယ်နှပါအာယုံ၅ပါးမဟုတ်လားရုပ်စုတို့ယောဂီပေါင်းသူတို့ကောင်းတွေကတဏ္ဍာရှင်တို့ပြီးပြီးလိုက်တတ်နေတာမဟုတ်လားဟုတ်တယ်နော် ရူပယုတ်တဲ့ကံတော်ရတ္တဘုဒ္ဓဘာယုံလိုက်သားဓာဝုခန်းစားခြင်းကိုလိုက်သေးတာဒါပေမဲ့နေဝင်မှမသိရလားသိပါဘူးတက်တည်ကြည့်လာပြီမလားဟောတော့မုံနှမ်းကြမှာဟောဒီသိရလားဒီတချို့မသိလို့ပဲကလေးလေးနဲ့ပဲသိရအကြည့်သွားလဲသိရတာဒီနေ့ရှိနေပြန်နှစ်ပတ်ကြာပြုတ်ပြုတ်သွားတာမလားအဲ့ဒါဆိုတော့ဓမ္မုံနှမ်းကြသွားတာမလားပြောဒီမုံနှမ်းနဲ့ကြတဲ့ရေပိလေဆွေးတွေနဲ့ ဒီအာယုန်၅ပါးကာမဂုဏ်တရားကိုမြင့်မြတ်လိုက်စားနေရင်လိုက်စားနေရင်တဲ့တန်ត្រာဒါချက်လုံးမှာအဲ့ဒီအာယုန်ကြီးအတွက်ပဲမြင့်ပြီးတော့ခန္ဓာစတိကရတာဒီတို့လို့ရပါဘုရားမရဘူးเนาะဒါပေမဲ့အဲ့ဒီခန္ဓာအဲ့ဒီအာယုန်ကြီးနဲ့ပဲအပယ်ကျခဲ့တာကိုလဲလားမရပါဘူးဘယ်ဆရာတော်ကြီးတာလဲလဲငယ်ဆိုပြပါဘုเนาะ ငါအာယုန်ပင်စုခြင်းမှုနဲ့နေကောင်းနေယခုမေဖို့ကိုတွေ့မှကြောင့်စကံဘယ်လောကသောကဝမမျိုးရရောက်ရှိတော့ကမ္မအဝိတောင်းမှာကောင်းမှာပြုစတဲ့နေရှင်နိမိလက်ကလာနေမြောသားနေကိုဒေသနာခြင်းအလင်းရဲ့နဲ့ဖြင့်ဘောရတံကို ဒီလောဘသေးကိုမလိုက်လို့ချောင်ပြစ်လို့နောင်တဲ့တကယ်ဖြင့်ကောင်းဖို့အစဉ်ခွင့်သာခိုင်မှမလိုက်ရင်အမိတ်နှင်းရှိသေးလိမ့်လားခွင့်သာသေးမှမခဲခြင်းအလွဲနှင်းရှိသေးလိမ့်လားခွင့်သာတော့မှမယုံခြင်းအရှုံးနှင်းရှိသေးလားကြောင့်ဤသာလားနော်အဲ့ဒါကိုတည့်တဲ့ပုံပါ ငါအာယုန်ပြည့်စုံခင်မှုနဲ့နေကုန်တဲ့ရူပယုံဆိုတဲ့တတ္တဝကနာရတ္တဘုဒ္ဓဝါယုံဆိုတဲ့ဒီအာယုန်၅ပါးကြီးကတကယ်တော့မစင်တင်ပုံကပဲဟုတ်ပြီနော်ဒါရီယုန်ခင်မင်းနာတဲ့ပဲတလီမကုန်ခဲ့ကြဘူးလားမကုန်ခဲ့ပါဘူးလားတဏ္ဍာတက်ချက်လို့ဒါနဲ့ပဲကုန်ခဲ့တာမလားဟုတ်ခင်မှုနဲ့နေကုန်နေယခုမေ့ဖို့ကိုတွေ့မကြစကံနဲ့ မေ့နေတာကုသတိပဲမလားဒီတို့ယောဂိဘောသရောကံသောကအဲ့အာယုန်၅ပါးကာမဝဏ်တရားတွေမှာခုံခုံမင်းမင်းရှိနေတာကိုတတိယလို့ဒီတရားလို့အတုတာဟုတ်လားအဲ့တော့မေ့တဲ့ပါလားမေ့တဲ့မပေါ့ဖြစ်သွားတာပါနော်အဲ့တရားအလုပ်အတွက်မဲ့ငါအာယုန်ပြည့်စုံခင်မှုနဲ့နေကုန်ညာကိုမေ့ဝန်ကိုတွေ့မှကြောင့်စကံ ပဲလေးပါသောကဘုံမှာမျိုးရရောက်ရှိတော်ကမ္မရူပယုံတတ္တံကနံရတ္တယုံဖတ်တော်ဝါယုံဆိုရက်အာယုန်၅ပါးကာမဂုဏ်တရားတွေကိုမိမိတို့ငါခံစားခြင်းနဲ့ငါမြင်ခြင်းနဲ့ငါကြားခြင်းနဲ့ငါနမ်းခြင်းနဲ့ငါစားခြင်းနဲ့ဆိုရက်
ငါကြည့်ရင်ငါတွေ့ရင်လည်းဆိုတဲ့အတိတွေအာယုံကာမကောင်းတွေကြောင့်အပေလေးပါဆိုရဲပင်လေးတွေမြုပ်ခဲ့အောင်လည်းပဲဘဝရခဲ့ပါပြီမြတ်ဟုလားမြတ်ပါဗျာရခဲ့ပါပြီခန္ဓာမီးဆွေးခဲ့တာလည်းကြာပြီမလားပါပါဗျာရခဲ့ပါပြီခန္ဓာမီးဆွေးခဲ့တာလည်းကြာပြီမလားပဲလေးဝသံဃာကောင်းမပြုစတဲ့နေ့အစီနိမိတ်လံကောလာနေမြောသံနေ့ကောပြောကြည့်ပါသူတော်ကောင်းတော် ဇမတိနေစေတေသောလာမယပူရေဒီမမယပူရေပုဂ္ဂိုလ်အေဇမလူတွေနဲ့ပြဇမပြဆိုတာရောက်တဲ့ပုဂ္ဂိုလ်နေနေမှာမြေရန်ဒီတရားတော်အပဲလေးပါပဲမလားမှန်ပါဗျာအဲနေ့ရှိကြီးမလားဟုတ်တယ်နော်နေ့ရှိကောဘဝဝမြတ်တာမရှိဘူးလားမရှိပါဘူးဗမတ္တသတ္တရောအပယတကကေယသရိသာမိတေဘောဇသတိရတဲ့ပုဂ္ဂိုလ်အပဲလေးပါအင်ကြီးရမယ် ဘောပတ်တယ်နော်ပယ်လို့သောကဘုံမှာမြတ်ရာယုံရှိကြကမှာအဝိဇိတံဝါကောင်းမပြုတ်ဆက်တဲ့နေ့ရှင်နိမိလံကိုလည်းညောသနဲ့ကိုဒေသနာရှင်လင်းရင်နဲ့နေဖြင့်ဘုရတာဖို့ဒီနေ့သာသနာကြီးနဲ့ဘယ်လိုလားဒီအချက်ကတော့မြတ်ကတရားတွေဟောကြားမှသာဟုတ်လားကိုကြည့်ကိုအားထုတ်နိုင်ပြီးတော့ဘက်ကိုရနိုင်တဲ့ခေကြီးမရောက်ဘူးလား အဲ့ဒါယူပြီးတော့အလတ်တာမဖြစ်စင်းနေမလားအဲ့ဒါယူဒေသနာကြီးရှိနေပါနဲ့မိမိတို့ကတော့တရားနာရမလဲမသိတရားအာသရမလဲမသိကြောင်းသွားမလဲမသိကုသိုလ်လုပ်ရမလဲမသိပဲနဲ့သိသွားမယ်ဆိုရင်တို့ယောဂီတွေဖြစ်ကျွတ်နေပါမလားမဖြစ်ပါဘူးတို့မနဲ့ဘူးနော်ဒေသနာခြင်းအင်းရဲ့နေနေအပြည့်ပေါ်တဲ့တာဘူးတဲ့ လင်းရောက်ဆိုတာတတ္တဝါတိုင်းတတ္တဝါတိုင်းမြင်လို့ခဲ့ပေမဲ့တိတ်ခေါင်းတဲ့နေတဲ့ခင်ပုဂ္ဂိုလ်ကလည်းမြင်လို့ရလားမြင်လို့ပါဘူးသူ့အတွက်လင်းရောက်အတည်မရှိဘူးလားရှိပါဘူးဗျာရသဖြစ်တဲ့သာသနာဆိုတော့မြတ်စွာဘုရားသာသနာဓမ္မဆိုတာလူတိုင်းလူတိုင်းကယ်ရယ်ဆိုတဲ့ဒုတိယတော့မကြိုက်တဲ့ပုဂ္ဂိုလ်တွေကယ်ရရပါမလားရပါဘူးမရောက်ဘူးเนาะအဲ့ဒါကြောင့်နေ့အရှင်နိမိလံကိုလည်းမြ
ဒီလောဘဇေယျကိုမလိုက်လို့ရှောင်ပြစ်လို့နောင်တဲ့တကယ်ပင်ကောင်းဖို့အစဉ်တို့ယောဂီအပေါင်းတို့ကောက်တို့ဒီလောဘဇေယျကိုတဲ့ပါပါလိမ့်။ဒါကဦးလည်းဦးတဲ့ပြူလည်းပြူတာပဲနော်။ဇေရောကြီးကရေးလိုက်တာကဒီလောဘဇေယျကိုဆိုတာကဘဝတိုင်းဘဝတိုင်းကပဲဒီတဏ္ဍာကပဲလာခဲ့တာမလား။လောဘပဲမဟုတ်လား။ဥစွေတို့ယောဂီအပေါင်းတို့ကောက်တို့အဲ့ဘဝတိုင်းက လူကြီးတက်မဲ့တေဆိုတဲ့လောဘစရာသမုဒိယတစ္ဆာပဲမလားမှန်ပါဗျာဘာတစ္ဆာခေါ်လဲသမုဒိယတစ္ဆာကအကြောင်းတရားမဲ့ရှိဘူးလားမရှိပါဘူးသမုဒိယတစ္ဆာဖြစ်ခြင်းဒုက္ခတစ္ဆာဖျားဘူးလားမရှိပါဘူးလူကြီးတာကဘာလဲလောဘဘလူဝရရပါလို့ရပါလို့ဒီဘဝကလူကျင်တာတော့ လူကျင်ရင်လူကျင်တာမဟုတ်ဒီဘဝကိုမဆွဲနိုင်ဘူးလားဆွဲနိုင်တာပေါ့လူကျင်တယ်ဆွဲနိုင်တယ်ကံဒီထက်မပြူဘူးလားပြူပါဘူးဗျာဒါပေမဲ့ဒီဘဝကိုလူကျင်တာလူဆန်းသာကြီးတို့ကိုသင်ခဲ့တာကိုတကယ်တော့လူကချမ်းသာတာဒုက္ခတွေတဲ့ဟုတ်ပါဘူးဗျာအဲဒုက္ခတွေကိုဒုက္ခတွေမှမသိတာကအဝိဇ္ဇာဟောပါလဲအဝိဇ္ဇာအဲအဝိဇ္ဇာပြုပြီးတော့ပုံညာအပုံညာအနေနဲ့ပြုတာကသင်္ခါရမရှိဘူးလား ဒီတော့အတင်းကြောင့်အကြောင်းခံလိုက်တော့လက်ရှိခန္ဓာကိုယ်ရမလာဘူးလားရပါဘူးဗျာတကယ်ခန္ဓာပါပါလေလူကျင်တာသူ့ရဲ့အကြောင်းကမသိတာမသိတယ်လို့လူကျင်လို့ဘဝမရဘူးဗျာသူဆိုသူယောဂီပေါင်းသူတော်ကတော့အဲ့ဒီတဏ္ဍာရဲ့ကြီးကျွတ်ဖြစ်ခဲ့ရတာဘဝတိုင်းဘဝတိုင်းရည်တွယ်လို့ရလားရပါဘူးဗျာအခုလည်းပဲဒီဇယိုက်ကိုကြီးရှိမလို့ဘူးလား ဒီလိုပါရင်ကောင်းကောင်းလေးလူကျင်တာကပါပါလေလောဘမလူကျင်တာကဒေါသမှန်တရားမသိတာကမောဟဖြစ်နေဦးလားဖြစ်နေပါဘူးဒါဆိုလောဘဒေါသမောဟနဲ့ဘုရားကငါအာယုံပေါ်မှာပုံနေဦးလားဒါဆိုရင်အဲ့ဒီလူပဲငါအာယုံပေါ်မှာမိမိရဲ့တွေ့တာလေးတရားတော့တို့ယောဂီအပေါင်းသူတော်ကောင်းတို့ခန္ဓာငါးပါးရပြီဒုက္ခသစ္စာဖြစ်နေဦးမှာပဲ ဘာပါလဲဘာကိုခုံမင်းလို့ငါအာယုံခုံမင်းလို့ရှိရင်ဘာပြရခန္ဓာငါးပါး
ဘုရားဒီမှာဘယ်ဖြစ်နေတာဖြစ်
အမေငယ်ဆုံးဖြစ်တဲ့အတွက်ကြောင့်ဘယ်ရင်ဖြစ်နိုင်ဘူးဒီလိုဆိုရင်ဘလို့ပဲပြောတော့ဘယ်ဖြစ်နိုင်လဲဆိုတော့ဘယ်တရားတွေပြီးတော့ဗရဏိဘောသားပြီးတော့တက္ကတုပြီးသွားမယ်ဆိုရင်အမေတက္ကတုပြီးမှာဘယ်ဖြစ်နိုင်လဲအမေတက္ကတုပြီးမင်းဘယ်ဖြစ်နိုင်တာလဲခொနည်းပြောမှာဖြစ်နိုင်တယ်လမ်းတဲ့တဲ့သွားမယ်ဆိုရင်အမေခொနည်းနဲ့ရောက်နိုင်တယ်တကယ်လမ်းကောက်သွားမယ်ဆိုရင်စတိရ
Ebelu ya ikat doa le cinga jalusi. Ebelu dia ni fancy jadi. Tanya ni dia macam ni hubungan macam ni. Kalau ni penyidikan ni so ini doa malam hari video doa. Ewah payi na payi juri juga payi dari doa. Ya lambo. Biar tengah ini ada pas tengah ini ada siro. Jadi tengah ini ada pun, ha kalau lain pun, ha memang lain no. Yang macam kalau si beruyo aibu mana aku, biar dia boleh kerja lain. Ha lain tu bah memang jadi marah kalau ni pun, nenek bah budi di mana yo, hidup awak, lain pun suri lain jah. Jauh ada ni, ha ayun itu gay ni pun, ni ubatanya ni. Jadi kita buatlah jualai. Ini adalah dua jari kajero. Lain yang terka. Jadi kita lihat bapa nanti milih fansin pijama. Pia. Nanti milih fansin jualai dia sama. Aiyah, lupa ibu yang milih berbuah. Tanya mereka. Bapa le. Oh, pa. Bapa le. Bapa cium dahula. Si dua orang bukan lain cerita. Bahu membawa bilai, rupa yang asensial lari tu membawa bila, membawa lagi tu, eh dunia tengah ini dua orang dia ada bilu, nak change jaga orang, hobi tu, kalau tu yogi nak change jam ni jangan, si kita, hobi tu, era ni negara kaya tu, ko asensial lari ka, dunia la beluma, kalau ke asensial lari tu ingat beluma itu ini bilu. Sekian dua pon, no? Erane peluma kali itu sama lagi dok, papa bi, pasalwa peluma, papa jenai jah, lala seni mula. Jusu itu yogi le seni yang nere pugu bahkan bahasa aji kanaya, bahasa aji bahkanaya mula. Elu ni tuan naga, dekai gobek dekau kau ni ne, siapa yang jenai tiapa, siapa yang jenai. Senuan orang sekian, tu sekian tu tenen. Atau ni jauh jauh, tu tenen tu jangan kita kaya berusaha. Siapa yang mula? Kalau kan ni ni boh, ni ni jalan ni dia jangan. Nampak sahaja nanti kau nali tui dia kaca lo, sahaja kita jenis ni tuan apa, no? Tuan dia kaca lo ni ber, tu dia berusaha siapa tahu dah. Tu yogi ni, sahaja kalau memang sekian ni berusaha dah. Oh di mana? Oh di jauh mah? Sedih pun kada sedih lah. Heo kawan. Salu. Ayo kita macam salu ya. Macam salu kau mesti barang mana? Mana barang tak bela? Sosa kali jadi. Sosa gigi ini tak beli belu dah tuan ha. Hoden no? Hello, hello suruh. Nasun no, orang lepian lah, terbaru macam no, ubah ubah dia tu, nara ubah dia tu, kanan ubah dia tu, nata ubah dia tu, putar bayu macam dia tu, dia tu dia macam no, dia no, terbaru macam no, dia macam no lah, jenah kajar no, si sesuah no, ini beluma kan, nampak lagi, lama tu dia dunia, sienna nama, segala balas rasa kau hulai. Rangka itu mampu. Ini, jika tu wena lagi, kalau saya jilat juga, biar lepas saya buat, tak ini. Hey, belum makan, malam makan ni mana? Ni. Biar dulu yang lepas belajar dua jam. Ini betulnya jika ni lepas penyengan ni biar lepas jilat jauh. Emana lepas ni? Mereka itu tak kira. Yang nunggu doa hula. Kami dua yogi dia, dia cari pilih pan. Enam siapa di daga? Lula, lula. Kami penyihnya bagus betul ni, lula. Lula, oh.
ရုပ်တရားလား။ရုပ်တရား။သက္ကုပ္ပဒါရနဲ့အရှင်ကရုပ်တရား။
ยุคนั้นแม่มุลาเออยุคนั้นแม่ติดตัวแล้วทีนี้สิไอ้ยุคนั้นนี่ติดเนี่ยเพิ่นมาติดได้ที่เนี่ยเนี่ยที่จะได้ที่เลยสู้ทีนี้ว่าติดยุคนั้นนี่ติดอีกถ้าอํามาบ่ปาติตัวล่ะแหละปาได้ที่รู้ญาณได้ที่รู้ไอ้ญาณเบยยะน่ะตติชิรู้ญาณเบยยะล่ะตติชิรู้ญาณล่ะเข้าใจเนาะเออตติชิล่ะแต่คาจ้ะรู้สู้ปิ๊บๆปัดเนี่ยไข่มาก็ ยินดีสิกเลยยินดีที่จะสุราเลยอาจารย์สิเนี่ยพอพี่น้องเป็ดตัวพอพี่น้องเป็ดตัวเลยล่ะแต่ดูยกิบาตุรโหไอ้อศีอ่ะก็ยินดีล่ะตัวแล้วผิดพี่น้องอศีอ่ะแล้วผิดไปคุณล่ะมีมีสักกุบตาละเนี่ยผิดไปตีได้สิกเลยอ่ะแล้วผิดไปไอ้ผิดไปก็ผิดไปมันไม่รู้บางชูไปบางไปแม่นัตตรีไปนัตตาไปรู้ทีนี่ล่ะมล่ะ ท่านเสด็จออกมาปุ๊บแล้วก็ป่าตาละครับดิเตียนนี่ขึ้นได้สิได้ไม่ใช่หรอกโยไอ้ผิดเนี่ยมันตีออกจริงๆอ่ะทุกข์ตามาได้ดีกว่าบ่หลับเปล่าล่ะรู้สึกตัวยกิบาตรก็รู้เตียผู้ตรู้ว่ามาตรก็ท้องนี้เนี่ยบาได้เนาะอ่าอายุโกมิมิรู้ผิดบ่ละได้งาอายุก็ตะดีนี้เนี่ยเนี่ยเนี่ยได้ไปสู่นี้มั้ยสรุปที่ ทีนี้อายุเรียนได้รู้กันได้ที่ดีที่ดีตัวเองไก่ตัวแต่ปฏิเมตตาญาติมาสู่โยคีน้องแจ้งคนบัวพอเข้าไปเนาะตะงาเตรู้ไปหมดล่ะเออแล้วโยคีบางตัวก็รู้ว่าแต่การะเมญญะปุญญะญาติก็ยันตะติดต่อมาสู่เนี่ยปี้อยู่ล่ะเออแต่งาเตรู้ไปสโลตะคลีเนี่ยบาละกันมาวิริยะอามรู้ล่ะวิริยะอามตัวโยคีโตตะชั้นละปัดเตวิริยะล่ะ อุติริเตเตโพสุรากะตะชานะตมะตมะติล่ะตมะตมะติเป็นหอบพี่เนาะจูซาเนี่ยล้อมาบ่ล่ะจูซาล้อพี่တော့ตะเมอภิเสมันติดากะบาบะตมะตติเยตมะวายมะเยตมะตมะติเยดาตมะติเป็นขึ้นตัวล่ะตะติเนี่ยปาพี่တော့โกกะจูซาน่ะล่ะจูซาเป็นเตเตมันมาผิดตัวพี่เบื้อเตน่ะเลย ไอ้ปันดีโลกันเนี่ยเตยตัวพี่เนาะดาสลอดเตยတော့บ่ล่ะไอ้มามาตมะนิติตมะติงกะมะสุดะยุคนั้นผิดๆเตยอะไรอํามันเย็นไว้ตัวโยคีดาสวยเป็นเนี่ยปัญญานี่ทอดแปะตัวล่ะไอ้เฉยมาหลอดติอาศีใดศีใดไม่มีก้านก็นี้พี่ตัวพ่อๆอ่ะเอาพี่เนาะถ้าอย่างนี้ ง่าอายุสุดะเตียะก็น่าจะมีตะกาละตัวโยคีอบังตรอกองตัวตะงาเตดูเปมีมีว่าตติเมนี่โตขันธ์5เป็นเสยยะราမျိုးบ่เข้าเพ้เนี่ยตตินี่ขันธ์5ก็เป็นเสยยะได้ด้วยจ้ะขันธ์5ผิดเสียติบีดีโลภะเยเจอุริโหมีมีรู้ชุบมั่นน่ะพี่รอยุคนั้น ကျင်းကြပါစေယုံနဲ့အကြောင်းကျိုးမြင်ယုံနဲ့ဖြစ်ဖြစ်မြင်ပြီးယုံနဲ့ဖြစ်ဖြစ်တဲ့ဆုံးကိုရောက်နိုင်ရနိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေလို့ဆုတောင်းပရဏာပြုရင်တာရုဒံအောင်အတိတ်ဖြင့်အောင်ပိတ်တဲ့ကောင်းကောင်းထိုင်ကြပါစေကုန်တည်းပရိယပစ္စယောတုဤတေနောပုညမင်္ဂလံ ပုညဘာကံလူလမန်တို့ဘဝနံတို့သတ္တိဝကနောမြေမြန်တာကြီးပါရမီယဉ်ကျူးဇာတိသူတော်ရှင်ကျွန်တော်တို့၏ဣရဝဉ္ဇမင်္ဂလံဗုဒ္ဓဝါကျတရားတေသမြောဝါကိုနာဂမတံပြောကြကြီးပွားများခြင်းပမံကျိုးကိုအားတရားတိကုသိုလ်ပုညမင်္ဂလာတိ ဘောရယပစ္စာတိကံရေဝကျင်းရှင်သုခတဝေယံဘောရယိပစ္စယောဥပနိတ္တယမိယယိဘုရားယာကြောင့်ကောင်းမြတ်သောတောပါကောင်းသည့်ဝတ္ထုစေသိမ့်မဲ့သည့်ဖြစ်ပါစေတည်းဣရံပုညဘာကင်သံဗုဒ္ဓဟောကြားတရားသည်လံမြောဝါကိုနာဂမတံပြေဝကျင်း၍ဘောမြင်ခြင်းပမံကျုကိုအတရယတိကုသိုလ်ပုညဘာက အနိတ္တရကိုလည်းသရိဝကကမဏိမြမြဝေရမြသောသတ္တဝန္တနာမှန်သရတော်သည်ဒုလဘံဒုရှင်ကြီးမြေဝါဝံဘုံစီတွေ့တကဲ့သော
ปีจึงเวสัยมาตรงนี้จะอยู่ด้วยทุกข์หมดจิตทุกข์ก็ว่าย่อมได้จักว่าในองค์ตะดิโดยแล้วก็สิกุศลลุมีเพียงจิตาชินจงอารมณ์ญาติอยู่อยู่ด้วยปมรดุกุศลเนี่ยเพียงแต่จิตกายเป็นมากความจําเป็นจักว่าในองค์ตะดิปมรดุลุกดีด้วยมากะนัตติวาสัตตะเลยเทเนจมาชินลงออกเสียได้ก็ว่าดอกอ๋อ ตัดดาวเลี้ยงเลี้ยงมาบีวันยาวันตาปัตนาคุตุกากาจุเลี้ยตาดูดาอังอันดีจีอังเบดีตุลังนัยยาวาจีกงตัดดีสิจิยะสนุกวิญญ เสียรพยาเย่ใช่ไหมแต่เราเนี่ยใช้เสียงนี้ยังยิ่งเนี่ยอารมณ์ที่มีรู้สึกแบบเดียบบางคนเนี่ยเป็นแบบนี้หรอมีเนี่ยยังไงสิมีอ่ะเนาะมีก็มีแม่ดูอย่างเล่นนั่นอยู่ที่มีผู้สิ่งกูเดียร์ชุบแต่เด็กเป็นแบบนี้หรอ เสียงธรรมะก็เนี่ยดีใจนะโยมปีนี้สุดเลยเราเสียงดีเลยแต่ครั้งก่อนเราเรียนมากเลยเราชุบแม่ดูบินแม่ตาบุลาเสียงพอมองเห็นเนี่ยดีดีจ้าไม่เคยสนใจอะไรเลยเวลาที่บ้านที่ทำมา แม่เนี่ยยากเลยสิ่งที่จะมาเป็นมาลายอ๋อพี่ตัวตาปฏิบัติไม่ดีหรอกยากอ่อนจริงๆอาตุบุไว้เนี่ยตัวตาเป็นพี่ตัวมองสิ่งนี้จริงๆอาตุปุ่งยามูเชารุมาอิดาชิคาบีไม่จับกันอารมณ์ว่าเชารุสิ่งนี้เปล่าอ๋อตัวตาเราสิ่งตัวตาเป็นสิ่งที่มันเนี่ยหกวันเลยตัวเราจะไปบอกยังด้วย บัดนี้ตัวเราก็เก็บบ้านแต่เมื่อเดือนตัวเราไม่ได้เอาหน้าจับบ้านเนี่ยว่าตัวนั่นลงตัวเองเช่าเนี่ยว่าเลยมีรูปกูได้ที่จะพอมีอาชีพบ้านให้เรียนอยู่หาตัวจับบ้านพี่เจ้าเดียร์เรียนรู้ความอะไรตัวเราก็สิ่งบ้านสุดาก็ตัวเราก็ยิ่งจีบ ตัวก็พยายามจะพูดออกมาพอละแค่นี้ตัวก็บอกทีนี้เป็นเสียงธรรมะลูกสุรุยะเสียงธรรมะที่เกี่ยวกับอันนั้นสุดาก็สุดาอุเบกขาเสียงเป็นตัวเสียงเด็กยิ่งจีบันแต่ถ้าพูดได้ยังไงแต่ถ้าพูดยังดีจะบ้าไม่รู้ไม่มีนุชเสียงของธรรมะของมุชามาลูกยังจีบรู้เนี่ยเป็นเด็กดีจริงเลย โอเคผู้ว่าเลยไม่เก็บผู้ว่าเลยเราเสียดีเยี่ยมจีบันพี่มีมาเยอะบางทีพี่จะพากันยาตัวเลยเสียเลือดตัวดูสวยเนาะเลือดตัวจะพาเลยผู้มองอะไรจีบไม่สวยเนาะจัดระเนี่ยเดียวเดียวที่เวลาจัดระกูพันเซียนพี่อ๋อ วิปัสสนาพิโรธพิโรธปัจฉิยะอะไรถ้าเป็นวันนี้เราไม่ได้รักษาที่วัดเบญจวัดสุยองค์นั้นสิบยาแต่ปุถุชนไม่ยอมมาเลยสุรเดชเลยวิปิโรธไปพิจารณาเรื่องนี้ด้วยเหรอเหรอเนี่ยจัดระกาที่วัดกูจริงอยู่ตัววันที่เรามีความมี อันนี้เราจะไปได้ยากอะไรกันไม่เนี่ยคนยังไม่แบบคนดีบ้างตอนนี้เป็นยังไงตอนนี้เป็นยังไงเป็นยังไงตรงกลางเปล่าเปล่าที่กินดีกันแล้วมาดูเรื่องมาเลยตีดีจีบ้างนี่แม่คนนี้มาดูจีเนสุยโนเฮ้ยดูตะกูเราจะเราเนี่ยอาบุกุนเดนเซียมาที่มีรูปมันในรูอาบัวไอ้ตะกูว่าไม่มีตัวเลยเจ้าจัดระก้า Di bawah pagi tak kain kain lagi kerja, zat dah.
ဟာကတတိုက်ကံကျွလွန်သွားပါလေ။နောက်ဆုံးသမယဖရတော့ဆရာဇေဝကရဲ့ကျေးဇူးနဲ့ရသပြာဓမ္မတို့ချက်ကပ်ပြီးတော့တရတုဥယျံမှာရသပြာတွေ့ပြီးညောတာတော့ဘုရားရှင်ကိုယ်တော်ကသမယဖရတို့ကိုဟောသမယဖရတို့တဲ့ဟောပြီးတဲ့နောက်ပြန်သွားတဲ့ချိန်မှာဘုရားရှင်ကိုယ်တော်ချက်တာကိုကြည့်ကြအကယ်၍သာသတ္တရကဖခင်ကိုတတ်တာပတ်သားလို့ဆိုလို့ရှိရင်သတ္တကဒီနေရာမှာသောတပတ္တိပဲသောတပတ္တိကိုဖြစ်မှာ။အဲတော့သတ္တဟာဖခင်တတ်တဲ့ကံဟာဆံမသွားကြီးမှာပဲ။ဆံမသွားတဲ့အတွက်ကြောင့်လမ်းစဉ်မှာမှသွားတဲ့အတွက်တို့ယောဂီပေါင်းသူတော်ကောင်းတွေဆရာနဲ့တက်ပြီးရေးကြည့်ပါလေ။အဲဒါကြောင့်တပတ်တည်းဆရာကိုစိတ်ကပ်ဖို့လိုပါတယ်။နံပါတ်တည်းသူတော်ကောင်းတရားကိုနာကြဖို့လိုပါတယ်သူတော်ကောင်းတရားဆိုတာကဘုန်းတော်တွေပြင်ဝတ်တဲ့ဟောတယ်ပြင်ဝတ်တဲ့ဟောတိုင်းပြရတယ်သူတော်ကောင်းတရားမဟုတ်ဘူးသူတော်ကောင်းတရားဆိုတာမကောင်းတာကိုတန်းပြီးပြီးတော့ကောင်းတာကိုတိုက်တွန်းတယ်သူတော်ကောင်းတရားပဲအဲတော့သူတော်ကောင်းတရားကိုလည်းပြီးပြီးတော့နာကြဖို့လိုပါတယ်မနာကြရင်လည်းဖြစ်နိုင်ပါဘူးနောက်နံပါတ်3ကတော့မိမိတို့နှလုံးသွင်းပြရတယ်ပြေလို့ဟောကြတယ်ဆရာတော်ကြီးကဘယ်လိုဆိုလဲသစ္စာပြေဓမ္မဘယ်လိုဆိုလဲကိုယ်နှလုံးသွင်းမချောင်းတော့ဆိုရင်လည်းအမှန်မတည့်တော့ဘူး။ဒါကြောင့်ဒီတော်မူဒီကရာဆရာနဲ့ညီမမှာပြည့်စုံရဘူးမယ်။အဲဆရာသမားနဲ့စိတ်ကက်တယ်ဆရာသမားနဲ့ဉာဏ်ရှင်ကြီးဟောကြားတယ်။ဟာတော့ပြီးတော့မိမိကလည်းနှလုံးသွင်းဖြောင်းဖြောင်းဝင်လို့လည်းရက်ထားတဲ့ယောဂီတယောက်လည်းတော်မူရဆရာတော်ပြောတဲ့သောတပန်မျိုးပြနေပြီပါဘူး။နောက်ပါလို့ရမယ်ဓမ္မနုဓမ္မပฏิပတ်တိဆိုတော့ထိုဘုရားညွှန်ကြားခဲ့တဲ့လမ်းစဉ်အတိုင်းကိုကျင့်ကြံပါ ပွားမြတ်ပါအာထုပ်ပါ။အဲလိုကျင့်ကြံပွားမြတ်အာထုပ်ပြီးသောတပန်တိမဲ့ရရရရချောင်းချောင်းပြန်လေးပါလို့ဆေယောဂီတွေမှတ်ပါ။နံပါတ်၁သူတော်ကောင်းကိုစီကပ်ပါ။နံပါတ်၂သူတော်ကောင်းတရားနာကြပါနံပါတ်3နှလုံးသွင်းပြပါနံပါတ်4တရားအားထည့်စွာကြင်ကြံပွားများပါပြန်ပြွညွန်နံပါတ်1သူတော်ကောင်းကိုသိချက်ပါနံပါတ်2သူတော်တော်တရားနာကြပါနံပါတ်3နှလုံးသွင်းပြပါနံပါတ်4ကိုယ်တိုင်ကြင်ကြံပွားများအားထုတ်ပါတော့ကိုယ်တိုင်ကြင်ကြံပွားများအားထုတ်ပါဆိုတော့ဘုရားတမုရဆရာတော်ကအနေနဲ့မေလျှောက်ပြီမဲ့ဘုန်းတော်ဖြစ်ရမှာညာပါတယ်အဲ့တော့ဒီလေးချက်တော့ညီတော်ပါပြီသူတော်ကောင်းလည်းရှိခဲ့ပါပြီသူတော်ကောင်းရဲ့ဘုရားကိုလည်းနာကြပါပြီနှလုံးသွင်းလည်းပြောက်ပါပြီတပည့်တော်ကိုယ်တိုင်လည်းအားထုတ်ပါပြီဆိုအိမ်မနီးလန်းမှန်မှုလိုပါတယ်ဘုဟုရဲ့ဗုဒ္ဓမြတ်စွာဘုရားဟာကြီးမဲ့ကမ်းမဲ့မဟုတ်ပါဘူးနီးနဲ့လန်းနဲ့ဘုရားရှင်ဟောကြားခဲ့ခြင်းဖြစ်ပါတယ်ဒါကြောင့်ဒီကနေ့ဒီချုပ်ပြောပါမယ်ဆိုရင်တော့ယောဂီလောအထုတ်လာပြီဆိုရင်နံပါတ်1သီလလုံးချုံမှာနံပါတ်2မိမိရဲ့စိတ်ကိုတည်ကြည်အောင်ကမ္မဋ္ဌာန်းတစ်ခုကိုပွားများပါဧကပဒဏ်နဲ့မှလည်းပဲကမ္မဋ္ဌာန်း40ရှိတဲ့တဲကမိမိတို့လျော်တဲ့ကမ္မဋ္ဌာန်းဒီထဲမှာတော့ဒါသောဖြင့်အနာပါနကမ္မဋ္ဌာန်းဒီမောဟအနာပါနမောဟစရိတ္တဝိတ္တစရိတ္တဆိုတဲ့အတွက်ကြောင့်ဘောများတဲ့ပုဂ္ဂိုလ်ဝိတ္တများတဲ့ပုဂ္ဂိုလ်တွေဆိုတဲ့အတွက်အနာပါနအလေးအဆုံးဖြစ်ပါတယ်သောစိတ်ကလေးတည်ကြည်အောင်အထုတ်ပါရှုမှတ်တဲ့စိတ်မှာတည်ကြည်တဲ့တမာတိကြအောင်အထုတ်ပါအဲတမာတိတော့ရလာပြီဆိုရင်လည်းပဲတမာတိနဲ့ရပ်နေပါလေတမာတိနဲ့ရပ်နေတဲ့ဒေဝတ္တဟာလမ်းမကိုရောက်သွားပါတယ်ပညာမပါလို့ပါတမာတိတော့ရပ်နေပဲရှင်နှမမိမိရလာတဲ့တမာတိရှုခတ်ကိုပဲယုတ်ဓမ္မနဲ့ဓမ္မတွေမြင်အောင်ကြည့်ပါတနည်းအားဖြင့်ဝင်လေထွက်လေမှာပြောမယ်ဆိုရင်တော့ဝင်လေထွက်လေမှာဝင်လေသတ္တေယုတ်တရားသိတာလေးနဲ့တရားယုတ်တဲ့သဘောတဘာဝတည်းမြင်ကြည့်ပါ။ဒါဆိုရင်ယုတ်တဲ့မြင်တဲ့ဉာဏ်ကိုတော့ဓမ္မရူပပြည့်စည်တဲ့ဉာဏ်လို့ခေါ်ပါတယ်။အဲဒိဋ္ဌိပုဒ္ဓိလို့ခေါ်ပါတယ်။အဲဒီယုတ်တဲ့နဲ့မြင်လာပြီဆိုရင်တော့အကြောင်းကြောင့်အကျိုးဖျက်ပန်းခြင်းနဲ့မို့တရားပန်းခြင်းနဲ့မို့ဘူး။အကြောင်းကြောင့်အကျိုးဖြစ်တာပဲဆိုရင်အကြောင်းရဲ့အကျိုးတွေကိုသိနိုင်တဲ့ဉာဏ်ကိုတော့ပြည့်စည်ပရိက္ခဉာဏ်လို့ခေါ်ပါတယ်။ဒီစီအပရိကဉာဏ်ဖြစ်အောင်လို့ပြီးပြီကိုယ်တိုင်အားထုတ်ရပါမယ်။အဲတော့နမရဝပရိစိတဉာဏ်ပေါ်ခဲ့တဲ့အချိန်မှာတက္ကရာဒိဋ္ဌိပြုတ်ပါတယ်။အ
ပစ္စယပရိက္ခညာပေါ်တဲ့ချိန်မှာဝိသိကိတာပြုတ်ပါတယ်ဒါကတော့မှတ်တိုင်းမှတ်တိုင်းမှတ်တိုင်းပြုတ်နေပါလေဝိပဿနာဉာဏ်ဖြစ်နေလို့အဲဒီရယောဓမ္မနန္ဒမတွေကလည်းပြီးတော့မိမိကဆက်နေပဲအာထုတော်မယ်ဆိုရင်ကိုယ်လက်တွေ့မြင်ရမယ်ယောဓမ္မနန္ဒမတွေအကြောင်းကျိုးတွေမြင်ရတယ်ယောဓမ္မနန္ဒမတွေဖြစ်ဖြစ်ဒီကိုမြင်ရပါမယ်အဖြစ်ဖြစ်ဒီမြင်ရတယ်အဲဒီဖြစ်ဖြစ်ဒီမှ
ဆက်ရှင်ရှင်ရတဲ့ဖြစ်ဖြစ်ကဲဖြစ်တယ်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 ဆိုတဲ့ဖြစ်တဲ့အဆုံးမိမိဉာဏ်လေးဆက်ရောက်သွားပြီဆိုရင်တော့တကယ်တော့သတ္တပတ္တိမေ့ကြပါလေအဲဒီသတ္တပတ္တိမေ့ကြသွားပြီဆိုရင်တော့မိမိတို့လူကြီးနဲ့ပန်းတိုင်းသတ္တပတ္တိအရှင်တို့ရပါတယ်မကြပြီတော့ဖူကြပါတယ်ဒါကတော့တို့ရောအချင်းအားလျော်စွာသောတာပတ္တိမေ့ ရဖို့ရန်ဖြစ်ဖို့ရန်လမ်းစဉ်အကျဉ်းချုပ်လေးကိုပြီးတော့ရှင်းပြပြောကြားပေးခြင်းဖြစ်ပါတယ်ခင်ဗျာအာဒုအာဒုအာဒုဒေသံကဲဤစီ ဒီသောဟူခိုက်ပါ၏ဆရာတော်များ။ကြားရသောနာမည်အ
ဘုရားရှင်တို့ကနာဝရတ္တယဖတ်တပါရုံဆိုတဲ့အာယုန်၅ပါးနဲ့ဖြစ်ပေါ်လာတဲ့ဝိညာဉ်လို့ပြောပါတယ်။ဝန်ဆိုလိုပါတယ်။နောက်တတိယဘုရားတို့သိစိတ်ပြောမယ်ဆိုရင်တော့
ဝင်ကစရဏဘုရားပစ္စဒသတ္တဝါသကုဉ္ဇံသမိဇိုင်တိုင်တောဟောသောဆိုတဲ့အဲ့မှာပါတဲ့ဝိညာဉ်ဆိုတဲ့အတိမျိုးဖြစ်ပါတယ်အဲ့ဒါကြောင့်ပစ္စုပန်ဖြစ်နေတဲ့ဝိညာဉ်ကိုဒီဘက်ကဝိညာဉ်ဟုလို့အဲ့ဒီပစ္စုပန်ဖြစ်တဲ့ဝိညာဉ်ဒီဘုံပြောတဲ့မှာသကုပဒါရဆိုတဲ့ယုတ်တရားအစင်းဆိုတဲ့ယုတ်တရားတိတယ်ဆိုတဲ့ဒီနံတရားပေါ့အဲ့ งานนี้ญาติมาวินญ์สุดะติเดสิกลีปอบาเรโลเปียวเลยพ้นผิดญาติอ่าอ่านอกตะคูอ่ะเตียวอยู่บวินดีปรมัตย์ยกขึ้นเลยให้อภิยะธรรมนอกนี้งานเมนาญาติบวินดีปรมัตย์นันทะขึ้น ပြီးတော့နေလာမြောက်ရတယ်။အဲ့တော့ဘဝင်းအတီးဒီပရမတ်ရုပ်ဖြစ်တာပါ။ပရမတ်နန္ဒဖြစ်တာ။ဒါပြီးတော့ပပ္ပဒါမတိဘူးဒီမို့ပုံနေတဲ့အမှားလားဆိုပြီးတော့ဝဲမြရတယ်။ဟောတော့ဘဝင်းဆိုတဲ့ကံမှာဟရိယအတီးဆိုတဲ့အကြည့်ကိုရွှေရွှေပြောင်း။ဘဝင်းမှာပြည့်တဲ့စိတ်လေးကိုယူမယ်ဆိုရင်တော့နန္ဒရပါ။ အဘွေကြီးဆိုတဲ့ကဘဝင်ဆိုတဲ့ဘုံတို့ဟရိယသမားအကြည့်တဲ့ကလေးရှိပါအဲ့အကြည့်တဲ့ကလေးကကျုပ်တရားလို့ခေါ်ပါတယ်အဲ့အကြည့်တဲ့ကိုမြည်ပြီးဖြစ်တယ်ပြည့်တဲ့စိတ်ကလေးကတော့နန္တရားလို့ခေါ်ပါတယ်အဲ့တော့ဘဝင်ဆိုတဲ့ကံမှာတော့ဘဝင်စိတ်ကိုတုံးလိုက်တာကပုံပြီးပြည့်စုံပါတယ်ဘဝင်ကသရဏဘုံပြည့်စုံတဲ့ဘဝင်စိတ်ဆိုလို့အဲ့စိတ်တုံးလိုက်မှဆိုရင်တော့နန္တရားပါ အိမ်မှာပြုံးစားဗျာရှိခိုးတော့တပီးတော့ဒါကဘုံတော့ပါဘယ်လဲတရကုံ၃ပါးရွတ်ပါဗျာရွတ်ပြီးလို့ရှိရင်တပီးတော့မင်းနဲ့ဆယ်ရွတ်ပြီးလို့ရှိရင်တရားထိုင်နိုင်ဗျာထိုင်တဲ့ခါကျတော့ဗျာတပီးတော့အပြက်ကိုနည်းနည်းမရှင်းလို့ရှင်တရားလာဗျာပြက်တာတပီးတော့ရှုပါဗျာရှုတဲ့ခါကျတော့အဲ့အပြက်ကခန္ဓာဟောက်ပြန်ပြီးဝေဒနာ ไอ้ผิดพลาดเนี่ยชัดๆเนี่ยตัวกระจายอแยกเป็นอยู่ชื่อได้ขาจาแล้วเนี่ยพี่อแยกกันเนี่ยตีได้เสร็จจ้ะเนี่ยเป็ดตัวเลยพี่รอชุบมาเนี่ยเอ่อยุติยาก็เลยตะเกรนผิดไปแล้วนันทยาเลยผิดไปแล้วอยุติยาตะเป็ดกูนันทยาก็50 ဒီတိုင်းရှိရလို့မှန်ပါတယ်ဒါပေမဲ့မိမိရှုခွက်ကလေးအတွက်မှာမြင်အောင်တော့ပို့ပြီးကြည့်ပါဦးเนาะအဲပကံလုံးကြွယ်သူဖြစ်တာဒီဖြစ်တာပြင်းမှန်းဖြစ်ပဲပေါ့เนาะခုံးတို့ခန္ဓာကိုယ်ရဲ့ဖြစ်ဖြစ်ကိုကြည့်မယ်ဆိုရင်တော့ဘုရားကလူလူပဲကြည့်နေပါတိတ်ပြီးတော့ဖြစ်ဖြစ်ကိုကြည့်တဲ့ယောဂီဟာဤကစားကနေတယ်ကျန်တယ်ဒါကြောင့်ကြည့်လာလို့ရှိရင်ကိုယ်လူညံ့သွားတယ် ကိုပြီးတော့တိတ်မွေးသွားတယ်အဲအဲ့ဒါပြတ်သွားတယ်လို့လည်းမယူဆမဲ့ဆက်ပြီးလို့ရှိပါအဲ့ဒါဆိုမှန်ပါတယ်ဆက်မှတ်ပါရှာတော့ဘုရားကိုဒီလိုဒီများမေရှောက်ဖို့ရှိပါသေးလား ကျွန်တော်ကလည်းမိဘတို့နဲ့ဓမ္မနဲ့ပတ်သက်တဲ့ဣလူရဲ့ချက်များမိမန်းဖို့ရှိပါသေးလားကျင့်မထားလို့ကျင့်မထားလို့ရှောက်ရမရှိရလားမကျင့်လို့ရှောက်ရမရှိရပြည့်စုံပြီးလို့ရှောက်ရမရှိရ
ไม่เจ็บไม่ก็ชอบเลยแกชอบไม่รู้ไม่สิจ้ะรอกูกูโหลเนี่ยกูโหลดิอานุวัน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 
Gracias.